အားလုံးဝမင်္ဂလာပါပစိတီဗီကနေပြန်လဲကြိုဆိုလိုက်ပါတယ်ပစိပရိသတ်ကြီးမျက်နှာကြည်လင်တောက်ပါစေမှုစပါးကိုသွားပြီးအကုန်ကြမခံနိုင်ရင်လဲစိတ်ပူစရာမလိုတော့ပါဘူးဒင်းကျင်တဲ့တာပေါင်းတင်လိုက်ပါနော်ဒီနေ့မှာတော့ဒင်းကျင်သုံးမျက်နှာပေါင်းတင်နေနဲ့နေလောင်တန်ရာကုတာနေနှစ်မျိုးကိုပစိပရိသတ်ကြီးအတွက်တင်ဆက်ပေးလိုက်ပါတယ် မတ်တေပေါင်းတင်နီညနာကိုတန်းစင်အောင်စေးကြောပြီးဒင်းချင်လက်ဖက်စားသွန်းတစ်စုံနဲ့ရှားသွန်းလက်ဖက်စားသွန်းတစ်စုံတို့ကိုရုံးမှွေပြီးညနာပြင်အနံ့လိမ့်ပေးပါအချိန်9မိနစ်လောက်ထားပြီးရင်နော်ရေအေးနဲ့စေးချလိုက်ပါညနာတကူလုံးချွေးပေါက်ခြင်းပြီးတင်းရင်းစုပ်ပြေးသွားပါလိမ့်မယ်နော် နံပါတ်2နေလောင်တန်ရနေလောင်တန်ရတက်တာဖို့အတွက်အေးများတဲ့ဒင်ကျင်အလို့ကိုမျက်နှာပြင်အနှံ့လိမ့်ပေးပါဒင်ကျင်ကမျက်နှာပြင်ကိုအဆုတ်တက်ထိမ့်ပေးပြီးအေးများစေပါတယ်ပြီးရင်တော့ရေအေးလေးနဲ့စေးချလိုက်ပါသုံးရက်လောက်ကိုနေတိုင်းလုပ်ဝေယုံနဲ့နေလောင်တန်ရတွေပျောက်သွားမှာပါနော် ကိုယ်လို့စိတ်ဝင်စားပွဲရအလားပါကျမ်းမာရေးနဲ့တခြားဘူးသူရဖြစ်ပွဲအကြောင်းအရာတွေကိုမယုံနိုင်အောင်တင်ဆက်ပေးနေတဲ့ပစီတီဗီကို Facebook page တင်တာမှာက YouTube channel မှာလည်းစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါတယ်နော်